စီချက်ခေါက်ဆွဲလေးတစ်ပွဲဖြစ်သွားပြီကျွန်တော် kitchen knowledge channel ရနေပြီးတော့ပြန်နေကြိုဆိုပါတယ်ကျွန်တော်ဒီနေ့ကfusion ဟင်းပွဲတစ်ပွဲနဲ့ကျွန်တော်မိတ်ဆက်ပေးချင်တာဆိုကျွန်တော်တို့ဒီ local စားစားထဲမှာပေါ့စီချက်ခေါက်ဆွဲကိုကျွန်တော်တို့စားကြတဲ့အခါမှာခေါက်ဆွဲသားတော့ရိုးအီလာပြီအပြောင်းလဲဖြစ်ချင်တဲ့လူတွေအတွက်ကျွန်တော်က pasta စပါဂက်တီခေါက်ဆွဲပါစပါဂက်တီခေါက်ဆွဲဆိုရင်တော့ကျွန်တော်တို့ကခေါက်ဆွဲမျိုးစားဥရောပလာတဲ့ခေါက်ဆွဲအကုန်လုံးကိုတော့ pasta လို့ခေါ်မယ်ဒါကစပါဂက်တီခေါက်ဆွဲပါအဲ့လိုပဲ fettuccine ရှိမယ် macaroni ရှိမယ် pan ရှိမယ်အများကြီးပေါ့နော်သူကသူ farfalle ရှိမယ်အဲ့လိုမျိုးတွေရှိမယ်ဒါပေမဲ့ကျွန်တော်ကစပါဂက်တီနဲ့ခေါက်ဆွဲနဲ့အနည်းဆက်ဆုံးဖြစ်မဲ့ခေါက်ဆွဲကိုကျွန်တော်စီချက်လုပ်ပြမှာဒီနေ့အတွက်ကျွန်တော်ကိုကူညီပေးမှာကတော့ကိုစိုးနိုင်ဖြစ်ပါတယ်ဒါကျွန်တော်ညီပါကျွန်တော်စိုးနိုင်ပါခင်ဗျ pasta နဲ့ကျွန်တော်စီချက်ခေါက်ဆွဲလုပ်ဖို့အတွက်ကျွန်တော်စပါဂက်တီတောင်းဝယ်တယ်sorry တော့အကြောင်းမျိုးကြောင့်စပါဂက်တီမရတဲ့အတွက်ရှိတဲ့ pasta နဲ့ကျွန်တော်သုံးနှုံပြီးတော့ရိုက်ပေးသွားမယ်ရိုက်ပေးသွားမှာဖြစ်တဲ့အတွက်ဒါပေမဲ့ကျွန်တော်စပါဂက်တီလိုပဲသုံးနှုံပေးမယ် pasta လိုပဲသုံးနှုံပေးမယ်နော်ဟုတ်ကဲ့ဆက်ပြီးတော့ကျွန်တော်ရှောက်အဲ့တိုင်းပဲပြောမှာဖြစ်တဲ့အတွက်ဒီတိုင်းပဲနားလည်ပြကြပါနော်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ခောက်ဆွဲစပြီးပြုတ်မယ်နော်ပါစတာကိုစီချက်ခောက်ဆွဲလုပ်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့တက်သွန်ပြူခွာမယ်တက်သွန်ပြူနဲ့ကျွန်တော်စီချက်လုပ်မယ်ကျွန်တော်စက်သားပြုတ်ရမယ်စက်သားကကြတော့တစ်ပေါင်နဲ့သုံးလောက်ပါတယ်ခုစက်သားလည်းပြုတ်ပြီးသွားပြီပါစတာလည်းပြုတ်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်စီချက်လုပ်ကြမယ်နော်စီချက်လုပ်မယ်ကျွန်တော်စီစထည့်မယ်နော်โอเคစီထည့်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ပြီးရင်စက်သွန်ဖြူထည့်မယ်စီတက်မယ်စီတက်တဲ့စီချက်လုပ်တဲ့နေရာမှာမီးရန်ပြင်းလို့မရသလိုမီးလည်းရန်ပြီးအရန်မီဒီယမ်ဟီလောက်လည်းအဆင်မပြေဘူးကျွန်တော်က low heat လေးနဲ့သွားမယ်အဲ့တော့မှစက်သွန်လေးကျွတ်ရွလေးနဲ့အနှံ့လေးထွက်လာမယ်သူရဲ့ထဲမှာရှိတဲ့ juice တွေအကုန်ထွက်လာပြီးအနှံ့လေးကမှုေးသွားဖြစ်တယ်အခုကျွန်တော်တို့ရပြီဒီမှာကျွန်တော်စက်သွန်ဖြူထည့်တော့မယ်နော်စက်သွန်ဖြူထည့်မယ်ပြီးကျွန်တော်မီးလျှော့မှရမယ်ကြည့်တာမီးရလေမီးပြင်းတဲ့ခါကျရင်စက်သွန်ဖြူကကျွန်တော်တို့အရန်တူးရမယ်လေတူးရတာတွေဘာတွေဆိုရင်အနှံ့လည်းမကောင်းတော့ဘူးစားလို့လည်းအဆင်ပြေဖြစ်တော့မီးနည်းနည်းလေးလျှော့မယ်မီးနည်းနည်းလျှော့ပြီးတော့မှစက်သွန်ဖြူလေးတေးချာလေးမှုေးမယ်အဲ့ဒါမှတော့ကျွတ်ရွလေးဖြစ်လာမယ်အနှံ့လေးမှုေးလာမယ်အဲ့ပြီးကျွန်တော်ပြန်ဆယ်ထားမယ်စီတီးတဲ့မဲ့ယူထားမှာမလို့ပါနော်โอเคကျွန်တော်တို့အခုချိန်ဆိုရင်တော့ကျွန်တော်စက်သွန်ဖြူကရသွားပြီโอเคကျွန်တော်တို့စီစစ်ပါတော့မယ်အခုဆိုရင်တော့စီစစ်မယ်စီစစ်ပြီးသွားရင်တော့စက်သွန်ဖြူကတက်ဖြစ်သွားမယ်စီရဲ့တက်ဖြစ်သွားမယ်အဲ့စီရဲ့အနှံ့လေးကိုကျွန်တော်တို့လိုချင်တာစက်သွန်ဖြူလေးကကျတော့ကျွန်တော်တို့ဒီခောက်ဆွဲထဲမှာထည့်ပြီးတော့ဗောနော်စီချက်ခောက်ဆွဲထဲမှာထည့်ပြီးကျွန်တော်တို့ကစားမှာစက်သားကဘယ်လိုနေထားရပဲကျွန်တော်ကြည့်ချင်တော့ဗာစက်သားလည်းပြုတ်ထားတာဆိုတော့လေโอเคအိုးမိုက်တယ်အငွေတွေထောင်းတော့နဲ့လည်းမွေးနေပြီသူကဒါကကျွန်တော်က Chinese style ဖြစ်တဲ့အတွက်စက်သွန်မိတ်လေးနဲ့ကျွန်တော်စက်သွန်ပြူလေးထည့်ထားတယ်ဒါကအသားတွေကိုအနံ့လည်းပျောက်စေတယ်မှုေးလည်းမှုေးစေတယ်ပေါ့နော်โอเคကျွန်တော်တို့စက်သားလေးလည်းပြုတ်နေပြီစီချက်လေးကကျွန်တော်တို့ရနေပြီဆိုတော့ဒီစီချက်ကိုကျွန်တော်တို့က sauce dressing ဖြစ်ဖြစ်ပြန်ရိုက်မယ်အဲ့ဒါလေးကကျွန်တော်တို့ဗာထည့်မှလဲဆိုတော့ကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပဲခေါင်းပါလို့ခေါ်တယ်ဒါကပဲငံ့ပြရေးအကြည်နော်ပဲငံ့ပြရေးအကြည်ပါပဲငံ့ပြရေးအကြည်လေးနဲ့ထည့်လိုက်ပြီသူကပဲငံ့ပြဟိုအကြည်လေးထည့်ပြီးသွားပြီအဲ့တော့ကြက်သားမုတ်လေးနည်းနည်းထည့်မယ်နော်ဒီမှာကြက်သားမုတ်လေးပါကျွန်တော်ကြက်သားမုတ်လေးဒီကျွန်တော်တို့ဇွန်းလေးနဲ့တစ်ဇွန်းလောက်တော့တစ်ဇွန်းလောက်ဆိုနှစ်ဇွန်းလောက်ထည့်လိုက်နော်ဒါဆိုကျွန်တော်ကစီချက်ကိုရနေပြီစီချက်ဒီက dressing လေးရသွားပြီပေါ့နော်စီနဲ့ကျွန်တော်အရသာလေးပေါင်းသွားပြီဆိုတော့လေနော်မွေးနေပြီစီချက်နဲ့လေးလည်းထွက်တယ်ကျွန်တော်တို့ကခေါင်းဝါလို့ခေါ်တယ်ကျွန်တော်တို့ပဲငက်ပြရဲ့အကြီးအနှံ့လေးလည်းထွက်တယ်တော်တော်စားလို့တော့ကောင်းတော့မယ်တော်တော်အဆင်ပြေနေပြီနော်โอเคကျွန်တော်ကစီချက်လည်းချက်ပြီးသွားပြီခေါက်ဆွဲလည်းပြုတ်ပြီးသွားပြီနော်ပါစတာစပါဂက်တီလည်းပြုတ်ပြီးသွားပြီဖြစ်တဲ့အခါကျတော့ကျွန်တော်တို့စက်သားကိုကြည့်မယ်နော်စက်သားကရသွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီစက်သားကိုကျွန်တော်တို့အယိုးနှင်မယ်အသားလေးပဲယူမယ်နော်စက်သားလည်းနှွားပြီးသွားပြီဆိုတော့နော်ကျက်သွန်မိတ်ကိုနီးပါမယ်
ကျွန်တော်စီချက်လေးစပြီးလုပ်လိုက်ကြပါစို့နော်โอเคကျွန်တော်ခုနကပြုတ်ပြီးတော့ရေစစ်ထားတဲ့ခေါက်ဆွဲကိုကျွန်တော်ကိုစားနိုင်တဲ့လောက်လေးထည့်မယ်ကျွန်တော်ခုနကစီချက်လေးကအဲ့ဒါလေးကိုနော်စီချက်လေးကအရသာအနေနဲ့အခုလုံးဝပါပြီးသားဖြစ်နေတယ်စီချက်လေးကိုပြန်မှွေမယ်စီချက်ကိုစားမယ်ဆိုရင်ပြန်မှွေပေးပါအရသာပြန်ထိုင်သွားမှဆိုလို့ပါโอเคအဲ့ဒါလေးကိုကျွန်တော်တို့ထည့်ပြီးဒါတွေကအိမ်မှာရိုးရိုးရှင်းရှင်းလေးနဲ့လွယ်လွယ်ကူကူစားလို့ရမယ်ဒီစီချက်ခေါက်ဆွဲမျိုးလေးဖြစ်ပါတယ်အဲ့တော့ဟို breakfast လေးပေါ့နော်မနက်စာလေးမိသားစုနဲ့စားမယ်ဆိုရင်လည်းစားလို့ရပြီနှစ်နေရာမွေးနေတာပဲစားပြီးတော့ပြင်မယ်နော်စီချက်ခေါက်ဆွဲထည့်ပြီးစီချက်လောက်ထားတဲ့ကျွန်တော်တို့ဒီကျသွန်ဖြူကြော်လေးဖြူလိုက်မယ်နှွှင်ထားတဲ့အသားလေးကိုထည့်မယ်ပြီးဝိုင်းကျသွန်မိတ်လေးဖြူလိုက်မယ်ဆိုရင်ဒါကအရန်ကိုလှပတဲ့စီချက်လေးစီချက်ခေါက်ဆွဲလေးတစ်ပွဲဖြစ်သွားပြီဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီနေ့ပါစတာနဲ့ပြုလုပ်ထားတဲ့စီချက်ခေါက်ဆွဲလေးရဆိုရင်တော့အကုန်လုံးအတွက်အဆင်ပြေသွားပြီကျွန်တော်တို့ Kitchen Knowledge Channel မှာကျွန်တော်ပူဖြိုးနဲ့ဆုံးတယ်ပါခင်ဗျာကျေးဇူးအားလုံးကျေးဇူးတင်ပါတယ်